တလာယတနာဝကတန်ယုတ်ပါဠိတော်တဗဝတ်တဗတုတ်တာဝတိနိဒံယဟန်တို့အလုံးစုံကိုသင်တို့အားဟောကြားပေအံထိုတရားကိုနာကြကုန်လော့ယဟန်တို့အလုံးစုံဟူသည်အဘယ်နည်းမျက်စိနှင့်အစင်းတို့၎င်းနားနှင့်အသံတို့၎င်းရှာနှင့်အရသာတို့၎င်းကိုယ်နှင့်အတွေ့အထိတို့၎င်းစိတ်နှင့်သဘောတရားတို့၎င်းသည်ယဟန်တို့ဤသည်ကိုအလုံးစုံဟုဆိုအပ်၏ယဟန်တို့ငါသည်ဤအလုံးစုံကိုပယ်စွန့်၍တပါသောအလုံးစုံကိုပညာမည်ဟုတဦးတယောက်ကဆိုခဲ့ပါလျင်ထိုသူဤစကားသည်အပြောမြသာဖြစ်ရာဤမေးသည်ရှိတော်ကားအပြည့်အစုံမဖြည့်စုံနိုင်ုံသာမကပင်ပန်းခြင်းသို့လည်းရောက်ရာဤထိုတို့ဖြစ်ခြင်းသည်အဘဲ့ကြောင့်ဤယဟန်တို့အရာမဟုတ်သောကြောင့်သည်ဟုမိန့်တော်မူ၏